ရှိတော့ရဲ့စန္ဒာလဲလာကားလေးရပဲအစီအစဉ်လာပါပြီ Toyota Beta ကားတစ်စီးကဲမိုမော်တော်ဆိုင်ကယ်10စီး Oppo Phone လုံး30ရှေ့တမတ်သား50စုငွေကျပ်3,600စုရှိတော့ product တွေအပါအဝင်7,000ကျော်တန်ဖိုးတောင်းတော့အခုပဲအမည်မပုံတဲ့ဖုန်းနံပါတ်လိပ်စာရေးပြီးရှိတော့ပုံနဲ့ထည့်ဆက်လိုက်ရကိုကလေဟိုမြမဟုတ်ဆုံးဆုံးတင်းကျက်တယ်လို့ခံစားရတယ်မြမဟိုအထူးသဖြင့်ဟိုရှိုးရှောင်းလို့dress တွေနဲ့ပဲရှောင်းနေကြဆိုတော့လေမြမဟုတ်ဆုံးဆုံးကော့ကိုကျင့်ကြတယ်လို့ခံစားရတယ်။ဟုတ်သဘောကျပါတယ်ဟိုသူက match ဖြစ်တာပေါ့နော်အယောင်လေးကလည်းဟိုအနုလေးဆိုဟုတ်စမ်းပါတယ်။အဲ့လိုမျိုးကြောင့်ကညီမများတော့အားဖြစ်တော့အဲ့လိုထမသိန်းတို့ဟိုမြမဟုတ်ဆုံးရိုးရိုးတော့လက်ခံတယ်အဲ့လိုထမသိန်းဆိုညီမညင်းတာများညီမရှောက်ရကျင့်ကြတယ်။အဲ့ဒါရင်လည်းဝစ်စနာကော့ကို coffee time ရှိအဲ့လိုမျိုးဖြောက်သွားညီမညင်းတာတော့များတယ်ရှိုးဟုတ်မြမဟုတ်ဆုံးညီမဟိုလိုမြမဟုတ်ဆုံးလှက်လာလေညီမတို့ daily ဝစ်ဆုံးတို့ကြိုက်တယ်။ဒီလိုထမသိန်းလိုပုံစံမျိုးတူညီမမကြိုက်တာဝင်ကြည့်ရဆိုတော့ဘယ်လိုပြောမလဲကာရိုက်တာမှာ villain ဆိုပေမဲ့လေတချို့ villain တွေကပြက်ပြက်သားသားမမထန်ထန်နေရှိရယ်အတချို့ကျအင်းရောင်းအင်းရောင်းနဲ့လုံနေရတဲ့ villain တွေရှိရယ်ညီမအစပိုင်းမှာအင်းရောင်းအင်းရောင်းနဲ့လုံရတယ်အဲ့ညီမလုံးဝမကြိုက်ဘူးညီမအပြင်မှာလည်းအဖေမေရောင်လိုမျိုးချွဲတာလည်းဘယ်သူမှမချွဲဘူးညီမအဲ့လိုမျိုးမလုပ်တတ်ဘူးအဲ့လိုကြာညီမတို့အရန်ခတ်ခဲ့ညီမအဲ့လိုမျိုးအိမ်ရောက်ရောက်လုံးနေအပူတွေလုံးနေရဆိုတော့လေကိုကိုရဲတခြားပြိတက်တွေဆက်ရမှာပြောနေကိုကိုရဲကအမင်းကတ်နေအကိုကိုအဲ့လိုအိမ်ရောက်ရောက်နေပြောနေလေဟာအာဒါပေမဲ့နောက်ပိုင်းလို့မာတဲ့ဘက်ကနည်းနည်းပြောင်းသွားတော့ကြာအဆင်ပြေအစာပိုင်းမှာအဲ့လိုပြောရတာရကဒီမှာအဆင်မပြေဘောလို့ဟာအေးရှိတယ်စရာဟိုဘယ်ခန်းလဲအော်တခန်းသူနဲ့သူနဲ့လမ်းခွဲအခန်းဆိုလေဟဲ့ကိုကကြည့်နေနေကိုကမျက်ရည်ဝဲလာသည်လားအဲ့လိုမင်းတော့အယသနာအမလီအပြင်မှာဆိုတော့ငါသူအဲ့လိုမျိုးမလုပ်ဘူးဘောကိုပဲယူမှာဘောအဲ့လိုဖြစ်နေတာကိုကိုရဲဟာဟာဟဲ့အပြင်းနှုံသားဆိုရင်တော့ကိုချစ်တဲ့လူပဲကိုရဲကိုမချစ်တဲ့လူညာမှာတော့ကိုမချစ်တဲ့လူနဲ့ဆိုတော့အမဘလို့အချင်းညီမျိုးပဲဖြစ်ဖြစ်လက်မခံကိုချစ်တဲ့လူဆိုတော့အချစ်ကအဓိကပေါ့ပြောရမလို့ညီမတို့တက်ရွယ်ရဆိုရင်တော့အုံနောက်ကနှလုံးသားနှစ်ခုရှင်ပြီးတော့ဆုံးသွားနှလုံးသားကြီးပဲလေလိုက်လို့မရအောင်အုံနောက်နဲ့ပဲဆုံးဖြတ်လို့လည်းမရလို့အုံနောက်နဲ့နှလုံးသားနှစ်ခုတွဲပြီးတော့ဆုံးဖြတ်ရတာပေါ့ပရိသတ် FIFA ညီမအဲ့လို page မှာပရိသတ်တွေဝေဖန်တိုင်းဟာညီမအမြဲဖတ်ပြတယ်ပေါ့နော်တယောက်ချင်းတူ view site ဖတ်ပြတယ်အာညီမအနေနဲ့အခုမှလောက်တာမကြသေးရတော့ကြောင့်လိုအပ်တဲ့အပိုင်းတွေလည်းရှိအောင်ပါဗောနော်အခု billing character ဆိုအဲ့လိုမာတဲ့ဘိုင်းဆိုညီမနည်းနည်းကျွမ်းကျင်ပြီးတော့အဲ့လိုခုနကပြောရပြောရဲအဲ့လို easy ကလေးပုံစံအညောင်အညောင်နေဆိုညီမမကျွမ်းဒါညီမမပိုင်တဲ့ character ဗောနော်အဲ့ဒါမဲ့တရုပ်ဆောင်နေကကြာရနေရမှာတရုပ်ဆောင်မယ်ဆိုတော့ကြောင့်ကိုလှုပ်ချင်ချင်မလှုပ်ချင်ချင်လှုပ်ရတာပဲဗောဟုတ်ဒါမဲ့ဟိုကိုနဲ့မလိုက်ဖတ်ဘူးလို့တော့ကိုကိုယ်တိုင်ခံစားရတယ်ဟုတ်ညီမအရင်တော့နည်းနည်းစိတ်ထဲမှာဗောနော်စိတ်မကောင်းဖြစ်တာအဲ့တနေ့တော့အဲ့လိုခုတို့လိုက်ပြီးတော့ထမင်းမစားကျင်တော့တာအဲ့စိတ်ညစ်တာရှိရယ်အမေအခုကြတော့ညီမဘာမှမဖြစ်တော့ကြရတယ်တိုက်တလောက်ပြီးတော့တိုက်တလောက်ပဲဒါကိုကတေးဥဆောင်တယောက်ဖြစ်လာပြီဆိုရင်လူတွေရဲ့ကောင်းခြင်းမဲ့ဖြစ်ဖြစ်ဆိုးခြင်းမဲ့ဖြစ်ဖြစ်သူတို့ဝေဖန်တာကိုခံနိုင်ရှိရမယ်လေအဲ့လိုခံနိုင်ရှိမှပဲတေးဥဆောင်လုပ်လို့ရမယ်လို့ညီမထင်တယ်အဲ့လိုအကောင်လုံးလိုက်ခံစားပြီးတွေးနေလို့ရှိရင်တော့အဲ့ရှိရနေမှာပဲကြဆုံးသွားမယ်လို့ညီမထင်တာအာနောက်ထပ်ဒီနှစ်ကောင်လို့ရှိရင်လည်းတမုတ်တရနွယ်ဆိုရုပ်ရှင်ကားကြီးဟုတ်တင်မို့ရှိရဟို MRT4 7တွေလည်းဟို၈လပိုင်း9လပိုင်းမဟုတ်နောက်ထပ် custom နေရှိပါပရိသတ်ကြီးကညီမစူးစမ်းနေစေဝါနူရတဲ့တရုပ်ဆောင်ဖြစ်တဲ့အတွက်ကြောင့်အကောင်းဆုံးတော့စူးစမ်းနေပါတယ်ဒါမဲ့လိုအပ်တာရှိလို့ရှိရင်ပရိသတ်ကြီးကဝေဖန်မှအချံပြုတ်ဝေပါလို့ဟုတ်ကျေးဇူးတင်ပါတယ်